ဒါဆိုရင်ပထမအဆုံးအနေနဲ့ငွေကြေးခွန်အားချမှုတိုက်ဖျက်ရေးဥပဒေကိုအသစ်ပြင်ဆင်ထားတဲ့ဥပဒေဒါကိုအခု2019ခုနှစ်အတွင်းမှာလွှတ်တော်ကိုတင်ပြနိုင်မှုအတွက်ရာထားဆောင်ရွက်နေတယ်ဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။ငွေကြေးခွန်အားချမှုတိုက်ဖျက်ရေးဥပဒေကိုပြန်လည်လေ့လာသုံးသပ်ပြီးပြင်ဆင်ရွေးဆွဲနိုင်မှုအတွက်ဆောင်ရွက်လျက်ရှိရမှာအခုလက်ရှိ2019ခုနှစ်အတွင်းလွှတ်တော်ကိုတင်ပြနိုင်ဖို့ရာထားဆောင်ရွက်နေတာဖြစ်ပါတယ်။မက်လာ21ရက်ကနေပြည်တော်မှာရှိတဲ့ပြည်ထောင်စုဝန်ကြီးဌာနမှာငွေကြေးခွန်အားချမှုတိုက်ဖျက်ရေးဗဟုအဖွဲ့ရဲ့အစည်းအဝေးအမှတ်စဉ်တင်ပြဆောင်2019ကိုပြုလုပ်ခဲ့ပြီးတော့အစည်းအဝေးအတွင်းမှာဥပဒေပြန်လည်ရေးဆွဲရေးအခြေအနေနဲ့ပတ်သက်ပြီးတော့ပြည်ထောင်စုဝန်ကြီးကထည့်သွင်းပြောကြားသွားတာလည်းဖြစ်ပါတယ်။ငွေကြေးခွန်အားချမှုတိုက်ဖျက်ရေးဥပဒေကိုကုလသမဂ္ဂလွန်ကြော်ရေးကောင်စီကအသစ်ထုတ်ပြန်ထားတဲ့ဆုံးဖြတ်ချက်တွေငွေကြေးဆိုင်ရာအရေးယူဆောင်ရွက်ရေးအဖွဲ့ရဲ့ဆန်နှုံးတွင်လည်းကညီစီဖို့အတွက်အသစ်ပြန်လည်ရေးဆွဲနေတယ်လို့လည်းပြည်ထရေးဝန်ကြီးကပြောပြပါဗျ။ဒါနဲ့ပတ်သက်ပြီးကကျွန်တော်တို့ပြည်ထရေးဝန်ကြီးရဲ့ပြောဆိုချက်ကိုလည်းတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာ။ဒီကောသမ်းတက်ပြည်ဥပဒေကိုလည်းဥရကမှာငွေကောင်စီကအသစ်ထုတ်ပြန်တာနဲ့ဆုံးဖြတ်ချက်များတက်ပြည်ဆန်နှုံးနဲ့ကညီစီဖို့အတွက်ဥပဒေကိုပြန်လည်လေ့လာသုံးသပ်ပြီးပြင်ဆင်ရေးဆွဲနိုင်မှာဖြစ်တဲ့အတွက်ဝန်ကြီးဆိုင်ရာမူကြီးတာစီနေနေဒေတာဖတ်ကိုတောင်းပြရည်ဆောင်တဲ့ရှိပါတယ်။ပြင်ဆင်ရေးဆွဲထားတဲ့ဥပဒေကိုလည်း2019ခုနှစ်တွင်ဟုတ်ကဲ့ပါငွေကြေးခွန်အားချမှုနဲ့ပတ်သက်ပြီးတော့ ABG အဖွဲ့ရဲ့2008ခုနှစ်ကထုတ်ပြန်ခဲ့တဲ့ပထမအကြိမ်တိုက်ဖျက်ရေးအစီရင်ခံစာနဲ့ FATF ရဲ့2012ခုနှစ်ကထုတ်ပြန်ခဲ့တဲ့အများပြည်သူတို့ထုတ်ပြန်ကြေညာချက်တွေထဲမှာမြန်မာနိုင်ငံအနေနဲ့တရားခံလွှဲပြောင်းရေးဆိုင်ရာဥပဒေမူပေါင်းတွေကိုတိုးတက်ခိုင်မာအောင်ဆောင်ရွက်သင့်သွားတယ်ဆိုပြီးဖော်ပြထားတာလည်းဖြစ်ပါတယ်ဒါကြောင့်ပဲတရားခံလွှဲပြောင်းရေးဥပဒေကို2019ခုနှစ်ဖေဖော်ဝါရီလကပြုလုပ်ခဲ့တဲ့ပြည်သူ့လွှတ်တော်စတုတ္ထအကြိမ်ပုံမှန်အစည်းအဝေးအတွင်းမှာတင်ပြဆွေးနွေးခဲ့တာဖြစ်ပြီးတော့အမျိုးသားလွှတ်တော်မှာဆွေးနွေးပြီးပြီဆိုရင်လည်းအတည်ပြုထုတ်ပြန်တော့မှာဖြစ်တယ်ဆိုပြီးပြည်ထောင်စုဝန်ကြီးကနေပြောကြားထားတာဖြစ်ပါတယ်။ဆက်လက်ပြီးတော့လည်းပြည်ထောင်စုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးရဲ့ဆက်လက်ပြောကြားမှုတွေကိုတင်ဆက်လိုက်ပါတယ်ရှင့်။ပြည်ထောင်စုဌာနကဒီကောင်လွှတ်တော်ဥပဒေရေးဆွဲနိုင်ရေးဖိုကမ်နစ်စီကတောင်းလို့ဆောင်ခဲ့ပြီးဒီကောင်လွှတ်တော်ဥပဒေကိုကြံရေးဆွဲလို့နောက်ဖက်ဘူး။ဘုတိစံမူကတသင်းနေရေးဒေတာဖွဲ့တပ်ဖွဲ့မှုအုပ်ချုပ်ပြပောင်းနဲ့ပုံမှန်စစ်ကြောင်းနဲ့ရုပ်သောင်းပြရမှာ22ရက်နလ2019ရက်မှာပြုတဲ့ဒုတိယကြိမ်ပြုလုပ်တော်ဆုံးတော့ပုံမှန်အစုမှာပြည်သူ့နေကတိဖြစ်ပါတယ်ဒီတာဖွဲ့တော်မှာပြည်သူ့စုမိပြီးတက္ကသိုလ်ကဥပဒေထုတ်ပြန်ဆောင်ရွက်ဖြစ်တော့ပြောကြားမှုပါလေ AVG အဖွဲ့အနေနဲ့ကလည်းအခုနှစ်နိုဝင်ဘာလတွင်မှာမြန်မာနိုင်ငံကိုလာရောက်အကဲဖြတ်မှုတွေပြည်လုံးမှာဖြစ်ပြီးတော့ကြီးမားတဲ့စိန်ခေါ်မှုဖြစ်တဲ့အတွက်ဗဟုအဖွဲ့ရဲ့ကြိုတင်ပြင်ဆင်ထားမှုတွေကိုသက်ဆိုင်ရာဌာနတွေကပူးပေါင်းဆောင်ရွက်ပေးဖို့နဲ့လိုအပ်ချက်တွေကိုအကြံပြုတင်ပြပေးဖို့ကိုလည်းပြည်ထောင်စုဝန်ကြီးကအစည်းအဝေးတွင်မှာတောင်းဆိုခဲ့ပါသေးတယ်။ဟုတ်ကဲ့ပါ။ဒါကတော့ငွေကြေးခွာခြားမှုတိုက်ဖျက်ရေးဥပဒေကိုအသစ်ပြင်ဆင်ထားမှုဥပဒေကိုတော့2012ခုနှစ်အတွင်းမှာဆက်ခုံပေါ့နော်။အခုခုနှစ်အတွင်းမှာပေါ့လွှတ်တော်ကိုတင်ပြနိုင်မှုရထားဆောင်ရွက်နေပါတယ်ဆိုတဲ့အကြောင်းအရာကိုတင်ဆက်ခဲ့တာပါ။ဟုတ်ပါတယ်ခင်ဗျ။